့ဒီမှာအမှန်တရားကိုခေါ်ဆုံးချပြဖို့အချိန်ချင်းဆက်ခံရတယ်အချိန်ချင်းထုတ်လောင်ခံရတယ်ကြားတဲ့နေရာမှာရောက်လို့ပြောမယ်ကျွန်တော်ဒီနေ့အထုတ်ဆက်ကြားတဲ့နေရာနေကျွန်တော်လွတ်တဲ့နေ့ဒီအမှန်မစားဘူးအစားတော့မစားပဲအစားရက်ကဇာတ်ပြပြီးအမှန်တရားကိုခေါ်ဆုံးချပြနိုင်ဖို့ကျွန်တော်ရောက်ဆုံးဖို့ပဲဒီလိုဆိုရဒီလိုမျိုးစီအဆိုးရနေလာတခုထောက်ဖို့ပြောဖို့အချိန်ချင်းဖမ်းသိကြရတယ်အချိန်ချင်းထောက်လောက်ကြရတယ်ရတဲ့နေရာမှာရှမ်းလို့ငယ်ပြောင်းဆက်ပြပြီးလုပ်တယ်ဒီရတာလို့ဘာကြဲနေလို့ကောင်းလို့အစားနဲ့ပြန်လို့ပါတယ်အစားပြောင်းဆက်ပြပြီးကြောက်လို့လုပ်တယ်အဲ့ဒီကောင်ကဒီကောင်ကဘာလဲ